ကျွန်တော်နာမည်ကတော့ကျော်ဝင်းလိုင်းဖြစ်ပါတယ်ကျွန်တော်ရဲ့ဒီဓာတ်ပုံနဲ့ပတ်သက်ပြီးတော့ပြိုင်ပွဲတွေမှာရှင်းပြနေတဲ့အမှုပညာနာမည်ကတော့ကျော်ဝင်းလိုင်းရင်းချင်းမှုတက်ကသူဆိုပြီးကျွန်တော်ပြိုင်ပါဒီကျွန်တော်ပထမဆုံးပြိုင်ခွင့်ရတဲ့ဆရာပီးပြိုင်နဲ့ကျွန်တော်ကိုယ်နဲ့ရိုက်ခဲ့တဲ့ပုံလေးနဲ့ပြိုင်လိုက်တဲ့ပွဲမှာကျွန်တော်ဒုတိယဆုရ ไอ้สุยะตัวเนี่ยสึกขันษาแจกก็ตะแกกูดับบงเสียบัวโอ้กูป้องตาโอ้อธิกตรงอ่ะตะคุผิดไอ้เฉยมาดีดับบงหมอมาเลยกูอ่ะข่มเหมินตัวดิอย่าตาโอ้ไจ้ตัวไอ้สึกก็นี่ซะไปดับบงเสียผิดโหด้วยโหกูใส่เเต่มาตี้ๆจาๆตีตัวตะแกนั้นโหจนเมเน่ผิดแต่ feeling บ่ ကျွန်တော်ဒီဓာတ်ပုံဆရာတယောက်ပေါ့အဲ့တော့ဓာတ်ပုံဆရာတယောက်ဖြစ်တဲ့အတွက်ကျွန်တော်ရဲ့ feeling ကကျွန်တော်ဓာတ်ပုံနေပဲရိုက်ချင်တယ်တချို့တော့ကျွန်တော်တို့တဲ့ဒီရက်တီမှုအတွက်တချို့ဟာတွေလုံနေရတဲ့အချိန်မှာနည်းနည်းများတော့ကျွန်တော်တို့မှစိတ်ဖိစီးမှုရှိတယ်တကယ်ရွေးချယ်ပါဆိုရင်တော့ကျွန်တော်ဓာတ်ပုံနေပဲရိုက်ချင်အဲ့ဒီထဲမှာမှတစ်ခုတည်းပဲကျွန်တော် landscape သီးသန့်ပဲရိုက်ချင်ဘာကြောင့်လဲဆိုတော့ကျွန်တော်ဘယ်သူနဲ့မှစကားမပြောရအောင်ကျွန်တော်သဘာဝအရကျွန်တော်ကကျွန်တော်တယောက်တည်းကိုပိုင်တယ်လို့ခံစားရတယ် Sony မှာထူးထူးခြားခြားတွေ့လာတာပါလဲဆိုတော့ mirrorless ချိန်သွားတဲ့ဒီနည်းပညာအသစ်တစ်ခုရဲ့ mirrorless kit မှာကျွန်တော်တို့ကြိုက်တာပါလဲဆိုတော့နံပါတ်တစ်ချက်ကျွန်တော်ရိုက်မဲ့စင်းတစ်ခုကိုကျွန်တော်ခလုတ်မနှိပ်ခင်တဲ့ကဒီ screen ပေါ်မှာကျွန်တော်လိုတဲ့ point တွေကိုမြင်နေရတယ်နောက်တစ်ချက်ကျွန်တော်ကြိုက်တာကြတော့ဒီ dynamic range ပေါ့ဒီသဘာဝရဲ့အလင်းတွေကကျွန်တော်ကညနေပြင်းနေပေါ်မှာလိုက်ပြီးတော့အလင်းရဲ့တောက်ပမှုတွေက အများရန်ပြောင်းအဲ့တော့ share ro highlight တွေကျွန်တော်ထင်းရတာအခက်အခဲတွေများတယ်ဒီ dynamic range ကောင်းလာတဲ့အခါမှာကျွန်တော်ကဒီ post processing computer ရဲ့ရောက်လို့ edit လုပ်ကျွန်တော်တို့အတွက်ကိုအင်မတန်မှအရေးကြီးတဲ့အဲ့ဒါ color တွေ tone range တွေ details တွေအဲ့ဒါတွေကတခြားဘယ်နည်းနဲ့မှကုစားလို့မရတယ်အဲ့ဒါကျွန်တော်တို့အတွက်တကယ်ကိုအထောက်အပံ့ နောက်တစ်ခု ကျွန်တော်ကဒီ travel ပေါ့ခီးသွိုင်းရိုက်တဲ့ခါတွေများတဲ့ခါမှာ camera ရဲ့ in camera body ထဲမှာ 5x ဒါလုံးဝကိုကျွန်တော်တို့အတွက်ကအရေးကြီးတယ်အများတန်းကြီးကျွန်တော်တို့က tripod ထောက်ရိုက်ဖို့လဲအဆင်ပြေတဲ့ခြေအနေတွေရှိတယ်အဲ့တော့ဒီ5x ကအရင်တော့ဆိုရင်ကျွန်တော်တို့ကမှန်ဘလူထဲမှာဒီ VR တို့ IS တို့ပါမှာကျွန်တော်တို့ကအဆင်ပြေတယ်ခုက in camera ဆိုတော့ကျွန်တော်တို့အတွက်က balance ပဲလာလာတော်တော်ကြီးကိုကျွန်တော်တို့အတွက်အသုံးချမှုပိုင်းမှာအဆင်ပြေကောင်းဒါကျွန်တော်ဒီ Sony ထဲမှာပါတဲ့ ကျွန်တော်အရင်ကြိုက်တဲ့ highlight ဓာတ်ပုံဆရာကြီးရဲ့ live တစ်ခုမှာတော့ဒီ photography fee စီကတော့အများကြီးပဲဟိုလမ်းကြောင်းနေနဲ့ခံစားမှုရတာပိုင်းတွေရော photography fee တွေရောအများကြီးဟိုတခုတည်းရွေးပါဆိုရင်တော့ကျွန်တော်စိတ်ထဲကတော့ရှင်းနေနံပါတ် 1 ကျွန်တော်တော့ landscape landscape မှာလုံးဝတက်ငင်တကယ်ဓာတ်ပုံဆရာတယောက်ဖြစ်ပြီးတကယ်ကို landscape သမားကောင်းတယောက်ဖြစ်ချင်တယ်ဆိုရင်နံပါတ် 1 တဘာဝကိုချစ်တဲ့အောင်ကိုကိုကိုအရင်သိရင်ပါတဘာဝရဲ့အလှအပတွေကိုကိုကိုတိုင်းမြင်လို့တဲ့ခံစားတတ်အောင်အရင်သိမှာနံပါတ်2ကိုဖန်ပြီးမဲ့ဒီဓာတ်ပုံပညာနဲ့ပတ်သက်တဲ့နီးစနစ်တွေပညာရဲ့ပိုင်းဆိုင်ရာတကယ်ကိုအခြေခံစနစ်တကျတက်မြောက်သင်ယူပြီးမှလုပ်ပါနံပါတ်3ကျွန်တော်တို့လုပ်တဲ့အလုပ်ပေါ်မှာယူသားပေးပါဒီသုံးခုဆိုရင်တော့တကယ်ကိုလုပ်တဲ့အလုပ်တစ်ခုပေါ်မှာ အနေထားတစ်ခုထိကျွန်တော်တို့သွားနိုင်မယ်လို့ယုံကြည်တယ်။နောက်တစ်ခုကျွန်တော်တို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီဓာတ်ပုံလောကအတွက်ပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီ family life အတွက်ပဲဖြစ်ဖြစ်ကျန်စီခြင်းခဲ့တဲ့အမှတ်တရတော့ကျွန်တော်ဓာတ်ပုံစာအုပ်ကိုထုတ်ချင်တယ်။ဒီ landscape တွေကြည့်ပဲ landscape မှာကျွန်တော်ရဲ့အရင်တုန်းကစိတ်ကူးခဲ့တဲ့စိတ်ကူးတကယ်ကိုဗမာပြည်တွင်းမှာရှိတဲ့မြန်မာပြည်ပိုင်နဲ့မြန်မာ landscape စစ်စစ်တွေကြည့်ပဲကျွန်တော်အဓိကရိုက်ချင်တယ်။ ဒါကျွန်တော်ရဲ့ဒီဓာတ်ပုံဆရာတယောက်အနေနဲ့ရွေးချယ်ပါဆိုရင်တော့ကျွန်တော်အဲ့တစ်ခုတည်းကိုပဲ design မှတ်မှတ်ရွေးချယ်ချက်